နော်တဝီချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာ။ပြန်နှုတ်ဆက်ဖို့ကြံသွားတာရှိနေနားလည်ပေးသေးခြင်းပါလေဗျာ။အဲ့တော့ဒီတစ်ပတ်ကအခုငွေဝင်ချင်းအီဒက်ဆင်နီလန်းလိုင်းပေါ်မှာလူဆောင်အောင်စောင့်နေတဲ့အချိန်ကိုငွေဝင်ချင်းအီဒက်ဆင်ဆိုတဲ့နီလန်းကိုစပြီးပြောပြပြတော့မယ်။ဒီနီလန်းကလည်းမနေ့ဖြန်တနင်္လာနေ့ကနေလာမယ်တနင်္ဂနွေနေ့ထိမိမိတို့အနေနဲ့ငွေကြေးကန်တွေကောင်းဖို့ငွေဝင်ဖို့လက်ရှင်ဖို့ကျွေးမြေရှိနေတဲ့သူတွေဆိုတော့အဲ့ဒီကျွေးကိစ္စတွေတောက်ကတွေအေဂျင့်ဖို့အတွက်ငွေကြေးနဲ့ပတ်သက်ရင်ဘယ်လိုကိစ္စပဲဖြစ်ဖြစ်အဆင်ပြေဖို့အတွက်ပြုလုပ်လို့ရတယ်ဒီနီလန်းကိုခုနကသားသမီးတွေအနေနဲ့တယောက်နဲ့တယောက်ပြုလုပ်ရမယ့်နီလန်းတွေမတူအဲ့တော့ဥဆုံးပြောပြပေးချင်တာတနင်္ဂနွေသားသမီးတွေအတွက်ပြောပြပေးမယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာငွေကြေးကန်တွေကောင်းဖို့ငွေဝင်ဖို့ဆိုရင်မိမိတို့အနေနဲ့နှင်းစီပန်းဖျားကိုလူတန်းပေးရမယ်ဘာအယောင်ဖြစ်ဖြစ်ဘယ်နှပွင့်ဖြစ်ဖြစ်ရတယ်တနင်္ဂနွေသားသမီးတွေအနေနဲ့ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုရင်နှင်းစီပန်ဖျားကိုလူတန်းပေးရမယ်။ဘာအယောင်ဖြစ်ဖြစ်ဘယ်ဘဏ္ဍပွင့်ဖြစ်ဖြစ်ရတယ်။အဲ့တော့ဘယ်ရက်လူတန်းရမှာလဲ။မနေ့ဖြန်တနင်္လာကနေလာမယ့်တနင်္ဂနွေနေ့ထိတပတ်တာကာလမှာငွေကြေးကန်ကောင်းဖို့ဆိုတော့အမြန်ဆုံးရအောင်တပတ်လုံးအကျိုးရှိအောင်မနေ့ဖြန်ကိုလူ။နော်။တနင်္ဂနွေသားမီးကနှင်းစီပန်ဖျားလူရမယ်။အပွင့်အရေးအတွက်အယောင်မလို့တနင်္လာသားသမီးတွေအနေနဲ့ကကိုယ့်ရဲ့အိမ်ဖျားမှာပဲဖြော်ရည်တမျိုးမျိုးလှူဒန်းပေးရမယ်။ဘာဖြော်ရည်ဖြစ်ဖြစ်လှူဒန်းပေးရမယ်။ဒါတနင်္လာသားသမီးတွေနဲ့ဖြော်ရည်ဆိုရင်ပြီးရောဖြော်ရည်ဖြစ်ဖို့ပဲအရေးကြီးတယ်။ဖြော်ရည်တမျိုးမျိုးမြတ်စွာဘုရားကိုလှူဒန်းလှူပြီးသွားပြီဆိုတာနဲ့မိမိအနေနဲ့ဒီဖြော်ရည်ကိုလှူဒန်းဆက်ခဲ့ရတဲ့အတွက်ကိုယ်အနေနဲ့ငွေကြေးကန်ကောင်းဖို့လက်ရှင်ဖို့ငွေကြေးနဲ့ပတ်သက်တဲ့ကိုယ်ဖြစ်ချင်တဲ့ကိုယ်အလိုရှိတဲ့ကိစ္စတွေဆူတောင်းပေး။ဒါကတနင်္လာသားသမီးတွေအနေနဲ့အင်္ဂါသားသမီးတွေအနေနဲ့ကကြတော့တရားဓမ္မပိယိတ်ပဋ္ဌာန်းတမျိုးမျိုးတရားခွေတွေဖြစ်စေပိယိတ်တွေဖြစ်စေပဋ္ဌာန်းတွေဖြစ်စေမနှက်စောစောမှာကိုယ့်ရဲ့အိမ်ဒါမှမဟုတ်ကိုကအလုပ်သွားနေတာဆိုရင်လည်းကိုယ့်ရဲ့ဖုန်းလေးထဲမှာအတန်လေးတိုးတိုးလေးနဲ့ဖွင့်ထားပိယိတ်တွေပဋ္ဌာန်းတွေမနှက်စောစောဖွင့်ထားနော်ဒါကအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအောင်ဘယ်နည်းဖွင့်ရမှာလဲတစ်ပတ်လုံးမနှက်ဆိုင်ဖွင့်ဒါဆိုရင်ငွေကြေးကန်ကောင်းမယ်ဒါအင်္ဂါသားသမီးတွေအနေနဲ့တရားလည်းလုပ်လို့မရဘူးနော်အင်္ဂါသားသမီးကကြတော့မနှက်တိုင်းလိုလိုပိယိတ်ပဋ္ဌာန်းဖွင့်ပေးအိမ်မှာဆိုရင်လည်းအိမ်မှာဖွင့်အလုပ်သွားတယ်ဆိုရင်လည်းအလုပ်တဲ့ကိုယ့်ရဲ့ဖုန်းလေးထဲမှာတိုးတိုးလေးဖွင့်တာနော်ဒါကအင်္ဂါသားသမီးတွေအနေနဲ့ဗုဒ္ဓဦးသားသမီးတွေအနေနဲ့ကအုံ6ညွန့်ဖရာမလှူဒန်းပေးရမယ်အုံညွန့်6ညွန့်ကိုယ့်ရဲ့အိမ်ဖရာဖြစ်စေဖရာတဆူစုမှာဖြစ်စေလှူဒန်းပြီးတော့မိမိအနေနဲ့ငွေကြေးကန်ကောင်းဖို့ဆုတောင်းပေးဒါကဗုဒ္ဓဦးသားသမီးတွေအနေနဲ့အုံညွန့်6ညွန့်လှူဒန်းပေးရမယ်ကြာသာပြည်သားသမီးတွေအနေနဲ့ကငှက်ကိုအစာကျွေးရမယ်ဘာငှက်ဖြစ်ဖြစ်ခိုဖြစ်ဖြစ်ကြီးကန်ဖြစ်ဖြစ်ငှက်ဖြစ်ရင်ပြီးရောနော်ငှက်ဖြစ်ရင်ပြီးရောငှက်အစာကျွေးပေးရမယ်ဒါကကြာသာပရိသတ်မိရဲ့အနေနဲ့ငှက်အစာကျွေးပေးဒီတပတ်တာကာလထဲမှာငွေကြေးကန်ကောင်းဖို့ငွေဝင်လို့ဆိုရင်ငှက်အစာကျွေးရမယ်တောက်ကြသားသမီးတွေအနေနဲ့ကခွေးကိုအစာကျွေးရမယ်ခွေးအစာကျွေးတဲ့အခါမှာတစ်ခုရှိတာကစက်ကူတရွက်ကိုကြော့ပုံစံမျိုးတွေလောက်ရမယ်ကြော့ပုံစံမျိုးတွေလောက်ပြီးတော့မှကိုကျွေးမဲ့အစာမှထမင်းနဲ့ဟင်းနဲ့နေထားရတဲ့အဲ့ထမင်းနဲ့ဟင်းနဲ့နေထားတဲ့အဲ့ဒီဟာကိုအဲ့ကြော့တဲ့ကိုထည့်ထည့်ပြီးတော့မှလက်မမွာတွေ့တဲ့ခွေးကိုအစာကျွေးပေးဒါကတောက်ကြသားသမီးတွေအနေနဲ့ခွေးအစာကျွေးရမယ်ကျွေးတဲ့အခါမှာဒီတိုင်းကျွေးလို့မရဘူးစက်ကူတစ်ခုခုကိုကြော့ပုံစံလုပ်အဲ့ကြော့တဲ့ဟိုမှာအဲ့ကိုကျွေးမဲ့အစာကိုထမင်းဖြစ်ဖြစ်ဟင်းဖြစ်ဖြစ်အဲ့ဒီဟာကိုထည့်ပြီးတော့မှခွေးအစာကျွေးပေးဒါကတောက်ကြသားသမီးတွေအနေနဲ့စနေသားသမီးတွေအနေနဲ့မိမိအနေနဲ့လောကဝိတုဆိုတဲ့ဂုဏ်တော်ကိုကိုးခေါက်တောင်ရက်ကိုမျက်နှာမူပြီးတော့လောကဝိတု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 ဆိုပြီးတော့ကိုးခေါက်ရွတ်ပေးရမယ်တောင်ဘက်ရက်ကိုမျက်နှာမူနော်ဘယ်နေပဲဖြစ်ဖြစ်မနေ့ပိုင်းစောစောလေးပေါ့နော်တောင်ပဲရက်ကိုမျက်နှာဘူးပြီးရင်လောကဝီဒူဆိုတဲ့ဂုံတော်ကိုကိုးခေါက်ရွတ်ပေးပြီးရင်ငွေကြေးကန်ကောင်းဖို့ငွေဝင်ဖို့ဆိုပြီးစုတောင်းပေးတူတူငိမ့်အိမ်ကခွေးရလာတဲ့အိမ်ကခွေးလဲကျွေးလို့ရပါတယ်နော်ပိုကောင်းတာကလမ်းပေါ်ကခွေးကိုကျွေးပါလမ်းပေါ်ခွေးရှာလို့မရဘူးဆိုရင်နော်အိမ်ကခွေးကိုကျွေးရတယ်နော်အခုပြောပြပေးသွားတာကဒီတစ်ပတ်တာကာလမှာခုနှစ်သားသမီးတွေအနေနဲ့ငွေကြေးကန်ကောင်းဖို့ငွေကြေးနဲ့ပတ်သက်ရင်လက်လာပါတွေပေါများဖို့ငွေဝင်ခြင်းဣဒက်စင်ဆိုတဲ့နီလန်ဒီနေ့လောက်ပြောပြပေးခဲ့တာတင်ပြီးတော့ဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကသမုန်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်သမုန်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာခက်ခဲတယ်မိမိအနေနဲ့လောကကံရကိစ္စတော်တော်များများအခက်ခဲတွေနဲ့ရင်ဆိုင်ရဖို့ရှိသလိုကိုယ့်ကိုလုပ်ငန်းတွေထဲမှာဝန်ထမ်းတွေဆိုရင်လည်းမနာလိုတာတွေချောင်းမြောင်းတိုက်ခိုက်တာတွေကိုယ့်ကိုကြောက်ကြအောင်လို့လုပ်ဖို့တွေအဲ့လိုမျိုးလူမျိုးတွေအနီးအနားမှာရှိနေတယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့ကံကောင်းခြင်းနဲ့ကံဆိုးခြင်းဆိုတဲ့အရာထဲမှာသူကအစွန်းနှစ်ဖက်မှာရှိနေတာမျိုးကံဆိုးခြင်းနဲ့ကြုံရမယ်ဆိုရင်လည်းအရန်ကိုအစွန်းရောက်ပြီးကြုံရတာမျိုး
ကံကောင်းခြင်းနဲ့တွေ့ရင်လည်းသူများထပ်ပို့ပြီးတော့ရရှိတတ်တာမျိုးဘယ်လိုပုံစံမျိုးကံကောင်းမှလဲရှေ့ရပြောတာခက်ခဲတယ်ခက်ခဲတယ်ဆိုတဲ့အခြေအနေကပုံမှန်နေထားလူအတွက်ဒါပေမဲ့အဲ့ဒီအခက်ခဲကိုတနင်္ဂနွေသားမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုကအခက်ခဲမှန်သမျှကိုကြံ့ကြံ့ခံပြီးတော့ကျော်လွှားနိုင်မယ်ဆိုရင်တခြားလူတွေထက်တခြားသူတွေထက်ပို့ပြီးတော့အကျိုးကျေးဇူးတွေရလက်ကောင်းတွေကိုရရှိစေတတ်တာမျိုးအဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့အဓိကကမိမိရဲ့စိတ်ဓာတ်ပိုင်းဆိုင်ရာကိုယ်စွမ်းဉာဏ်စွမ်းကြံ့ခိုင်ဖို့ကဒီတစ်ပတ်တာကာလထဲမှာအရေးကြီးတယ်။အခက်အခဲတွေပြဿနာတွေနဲ့ကျိန်းနေကြုံရမယ်။ကြုံရတဲ့အခက်အခဲတွေကိုကိုယ်ကရင်ဆိုင်နိုင်တဲ့အင်အားရှိဖို့လိုတယ်။အဲ့ဒီအင်အားရှိတယ်ဆိုရင်အဲ့အခက်အခဲတွေကိုကျော်လွန်လိုက်တာနဲ့ဘဝမှာတကယ်ပန်တော်ကြီးတဲ့ရောက်သွားတယ်လို့မျိုးကိုယ်အတွက်အကျိုးကျေးဇူးကောင်းတယ်ရလက်ကောင်းတယ်ရမယ်အနေအထားမျိုးရှိတယ်။ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအစိုးရဝန်ထမ်းတွေအနေနဲ့ရှေ့မှာပြောခဲ့သလိုမိမိတို့လုပ်ငန်းဝင်ထဲမှာချောင်းမြောင်းတိုက်ခိုက်ချင်တာမျိုးတွေမနာလိုနေတဲ့သူတွေကိုယ်ကိုကြောက်ကြအောင်လုပ်ဖို့သူမျိုးတွေ ਨੇ တွေ့ကြုံရတတ်တယ်ဒီတစ်ပတ်တာကာလထဲမှာသတိပြုဖို့လိုတယ်ပြီးတော့တနင်္ဂနွေသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်ချင်တဲ့သူတွေလုပ်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာလုပ်ငန်းချက်ထွင်တာမျိုးတွေမလုပ်နဲ့လက်ရှိအလုပ်မှာယူပေါက်တွေကိုပြန်ပြီးတော့ဖားထည့်တာပေါ့အရေးကြီးတယ်အဲ့ဒီယူပေါက်တွေကပြဿနာပေါ်ပေါက်တတ်တယ်ဒီတစ်ပတ်တာကာလထဲမှာပြီးတော့တနင်္ဂနွေသားသမီးရဲ့အနေနဲ့မိษွေအပေါင်းအသင်းကိုအကြောင်းပြုပြီးတော့စကားများရတာမျိုးမိတ်ဆွေအပေါင်းအသင်းကြောင့်ပြဿနာပေါ်တာမျိုးတွေဖြစ်ပေါ်တတ်တဲ့အတွက်မိမိအနေနဲ့မလိုလားအပ်ပဲနဲ့တတ်သေးခံတာတွေမိတ်ဆွေတွေနဲ့ဆက်ဆက်ပြီးတော့တာဝန်ယူတာမျိုးတွေကိုမလုပ်ဖို့အရေးကြီးပါတယ်။ပြီးတော့တနင်္ဂနွေသားသမီးတွေအနေနဲ့ငွေကြေးကန်နဲ့ပတ်သက်တော့ဒီဘက်တာကာလတွေမှာငွေကြေးကန်ညံ့နေတယ်။ငွေကြေးကန်ညံ့နေတာဖြစ်တဲ့အတွက်မိမိအနေနဲ့ငွေကြေးနဲ့ဆက်ဆက်ပြီးလုပ်ကင်ရတဲ့အရာမျိုးတွေစွန့်စားမယ့်အရာမျိုးတွေဆိုလုံးဝမလုပ်သင့်တဲ့ကာလ။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်တစ်ကိုဖော်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီဘက်တာကာလတွေမှာရင်းနှီးမြှုပ်နှံမှုအစ်တစ်အကြံစီအစ်တစ်တွေမစတင်သင့်သေးပါဘူး။နိုင်ငံရခြားတော်မယ်လို့ကြံရထားတယ်ဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာမတော်ပါနဲ့အောင်မိမိအနေနဲ့အချိန်ကာလတစ်ခုကိုစောင့်တိုင်းဖို့လိုအပ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာကောင်းမွန်တဲ့ရလဒ်တွေရဖို့ရှိပါတယ်ပညာရေးတွေတဲ့ကိုယ့်အတွက်အသည့်အဆန်းတွေတင်ယူမယ်ဆိုရင်ပို့ပြီးတော့ကောင်းမွန်တဲ့ကာလပါပဲအင်တာဗျူးကိစ္စအလုပ်နဲ့ပတ်သက်ပြီးတော့ဖြေဆိုမဲ့သူမျိုးတွေဆိုရင်လည်းကုညီမဲ့သူမျိုးတွေပေါ်လာဖို့ရှိပါတယ်ကျမရဲ့အနေနဲ့တနင်္ဂနွေသားသမီးတွေအနေနဲ့အာယုံကျောင်းနဲ့ပတ်သက်တဲ့ဝေဒနာတွေအယိုးအဆင်းနဲ့ပတ်သက်တဲ့ဝေဒနာတွေအဲ့လိုမျိုးတွေဂရုစိုက်ဖို့လိုပါတယ်။ငယ်ရွယ်တဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရံဖြစ်တာမျိုးပြဿနာဖြစ်တာမျိုးကြောင့်ခေါင်းရိုက်ခံရတာမျိုးခေါင်းကွယ်တာမျိုးတွေဖြစ်တတ်တယ်။အဲ့ဒါတွေဂရုစိုက်ပေးဖို့လိုပါတယ်နော်။ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာမိမိရဲ့ချစ်သူအပေါ်ကိုမိမိကပဲတစ်ဖက်သက်ဆန်ဆန်နဲ့အနေနာခံရတာမျိုးပေးဆက်ရတာမျိုးတွေဖြစ်နေဖို့ရှိပါတယ်။ကိုယ့်ချစ်သူရဲ့ကိုယ့်ကိုနားလည်မှုတွေပြန်ရဖို့တော့မျှော်လင့်လို့ရတဲ့ကာလမဟုတ်ပါဘူးမမျော်လင့်မဲနဲ့ကိုယ့်ဘက်ကပေးဆက်မှုတွေကိုသာဆက်သွားဖို့လိုအပ်တဲ့ကာလဖြစ်ပါတယ်အိမ်အောင်တဲ့တနင်္ဂနွေသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ပြီးတော့ငွေအထွက်များလာဖို့အကြောင်းပြုပြီးတော့လင်မယားနဲ့အောင်စကားများဖို့ရှိပါတယ်သတိပြုဖို့လိုပါတယ်ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေနဲ့ရှစ်နဲ့နှစ်ကိုပေါအောင်ထိုးပေးပါရေရအနေနဲ့ကတော့ဖုံးကြီးတစ်ပါးပါးကိုကိုယ့်အိမ်မှာချက်ပြုတ်တဲ့စွန်းတစ်မျိုးမျိုးကိုလှူဒန်းပြီးတော့ကိုယ့်ရဲ့လိုအင်စန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားဤသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်။ဒီဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်။တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကအမ်ပရက်စ်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။အမ်ပရက်စ်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလဟာကောင်းခြင်းတွေ၊မင်္ဂလာရှိခြင်းတွေ၊အလိုဆန္ဒပြည့်ဝခြင်းတွေရရှိဖို့ရှိတဲ့ကာလ။ဒီတစ်ပတ်တာကာလထဲမှာတနင်္လာသားသမီးတွေအနေနဲ့မိမိလိုချင်တဲ့အရာတွေအားလုံးပြည့်ဝဖို့ရှိတယ်။တစ်ခုရှိတာကမိမိသွားနေတဲ့လမ်းကြောင်းမှာအရင်အားဆိုင်လုံးအားကြီးတဲ့အခါကျတော့နောက်ကနေလိုက်ပါရတဲ့သူတွေအတွက်ခက်ခဲတက်တာမျိုးတွေဖြစ်တယ်လေ။အဲ့တော့တနင်္လာသားသမီးတွေအနေနဲ့တဲတော့ကလမ်းညွှန်ထားတဲ့ချင်းချင်းတင်တဲ့အရာမဖြစ်မနေလုပ်ရမယ်လို့ပြောတာမျိုးမဟုတ်ဘူး။ချင်းချင်းတင်တယ်လို့ပဲပြောတာနော်။ချင်းချင်းတင်တဲ့အရာကအစိုးရပြောတယ်ကိုယ့်ရဲ့နောက်ကနေလိုက်ပါပြီးတော့ကိုယ်ဖော်ဆောင်ခြင်းနဲ့လမ်းကြောင်းအတွက်ကိုနောက်ကလိုက်ပါရမယ်လူတွေရဲ့အခြေအနေတွေကိုချိန်ဆဖို့လိုတယ်။အဲ့ဒီဟာလေးတွေချိန်ဆပြီးတော့သွားမယ်ဆိုရင်တနင်္လာသားသမီးတွေအတွက်ဒီတစ်ပတ်တာကာလဟာတကယ်ကိုအားလုံးပြည့်ပြည့်စုံနဲ့ကန်တရားရဲ့ထောက်ပံ့မှုရရှိမယ့်ကာလလို့ပြောလို့ရပါတယ်။ပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းဆိုတာတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းဝင်ထဲမှာယာရုတိုးတာမျိုးဝင်ငွေတိုးတာမျိုးအထက်လူကြီးတွေရဲ့ကြီးရှုဆောင်မမှုကိုရရှိတာမျိုးတွေဖြစ်ပေါ်ရှိတယ်။တခုရှိတာကလုပ်ငန်းဝင်ထဲမှာအလုပ်လုပ်ရင်းနဲ့မထင်မှတ်ထားဘဲနဲ့ဝမ်းပိုင်းနဲ့ပတ်သက်တဲ့ပြဿနာမျိုးတွေပေါ်ပေါက်တတ်ပါတယ်။ပြီးတော့တနင်္လာသားသမီးရင်နှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ရင်နှီးမြှုပ်နှံမှုအကြံစီအစ်စ်တွေကိုအမြန်ဆုံးဖော်ဆောင်တင်ပါတယ်။ကိုဖော်ဆောင်တဲ့အရာတွေလောက်ကင်တဲ့အရာတွေကကိုယ့်အတွက်ကောင်းမွန်တဲ့ရလဒ်မျိုးတွေဖြစ်ဖို့ရှိပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်လည်းဒီတစ်ပတ်တာကာလထဲမှာ90ရာခိုင်နှုန်းလောက်ထိငွေကြေးကန်ကောင်းနေမယ့်ကာလဖြစ်ပါတယ်။ပြီးတော့တနင်္လာသားသမီး
ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလအထဲမှာပညာရေးနဲ့ပတ်သက်ရင်တော့အနေငယ်ညံ့ပါတယ်အင်တာဗျူးကိစ္စဖြေဆိုမဲ့ဆိုတော့ဒီတစ်ပတ်တာကာလဟာကောင်းမွန်တဲ့ရလဒ်တွေရဖို့ရှိပါတယ်အလောက်လျှောက်တာမျိုးတွေဆိုရင်လည်းကျင်းဒီကာမဒီကာလထဲမှာလျှောက်တင်တဲ့ကာလဖြစ်ပါတယ်နိုင်ငံခြားသွားမယ်လို့ကြံရွယ်ထားတဲ့ဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအတော်အမေအမကြီးအဲ့လိုမျိုးကြီးခဲ့တဲ့သူမျိုးတွေရဲ့ဝင်ရောက်ဆွတ်ဖက်မှုကြောင့်နိုင်ငံခြားခီးလန်းကိစ္စမှာကြံ့ကြဖို့ရှိပါတယ်ကျမ်းမာရေးနဲ့ပတ်သက်တော့တနင်္လာသားသမီးတွေနဲ့ one byte နဲ့ပတ်သက်တဲ့ဝေဒနာရဲ့ကောင်းကြိုက်တာရဲ့အဲ့ဒီဝေဒနာမျိုးလေးတွေကူးဆိုင်ဖို့လိုအပ်ပါတယ်။ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့ကတော့အချစ်ရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအချစ်ရေးမှာရှုပ်ထွေးတဲ့ပြဿနာလေးတွေကိုဖြေရှင်းရတတ်တယ်။ရှုပ်ထွေးတဲ့ပြဿနာဆိုတာကကိုယ့်ကိုယ်တဝင်တိုးပြီးဆွဆွဲခံရတာမျိုး၊ကိုယ်ကလည်းတဝင်တိုးပြီးပြန်ပြီးဆွဆွဲတာမျိုးအဲ့ဒီလိုမျိုးအရှုပ်ထွေးပြဿနာလေးတွေဖြေရှင်းရဖို့ရှိပါတယ်။အိမ်တော်တဲ့တနင်္လာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာတန်ရောစဉ်ကြောင့်ဖြစ်တဲ့ပြဿနာမျိုးပူတော်ခြင်းမျိုးတွေခံရဖို့ရှိပါတယ်။ကျန်တဲ့ကြီးမားပြဿနာတော့မရှိပါဘူး။ဖြီးထိုးမယ်ဆိုတော့တနင်္လာသားသမီးတွေနဲ့၃နဲ့၅ကိုပေါအောင်ထိုးပေးပါရေရာအနေနဲ့ကတော့ဒီရဘတာကာလာထဲမှာကိုယ့်ရဲ့အိမ်အနီးအနားမှာရှိတဲ့မြစ်တို့ချောင်းတို့ရေစီးရေလာရှိတဲ့နေရာမှာကိုယ့်ရဲ့အဝတ်အစားအဟောင်းအနွမ်းတစုံကိုတွားပြီးတော့စွန့်ပစ်ပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိစေမှာဖြစ်ပါတယ်ဗျာဒါကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေနဲ့ဒီရဘတာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားက develop ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေပါတယ်ဒီဘက်လိုခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာကိုကဘလောက်ကြီးပဲရှင်းအောင်နေနေဒီဘက်တာကာလာထဲမှာအရှုပ်ထွေးတွေပြဿနာလေးတွေကိုစီကိုရောက်လာတတ်တယ်။ပြီးတော့အဲ့ဒီအရှုပ်ထွေးပြဿနာကလည်းကိုခင်မင်တဲ့သူမျိုးတွေကိုရဲ့မိတ်ဆွေတငယ်ချင်းတွေအဲ့ဒီသူမျိုးတွေကြောင့်ဖြစ်တဲ့ပြဿနာမျိုးတွေဖြစ်တတ်တယ်။အဲ့တော့ဝင်မပါလို့လည်းမရတာမျိုးဒီဘက်တာကာလာထဲမှာအင်္ဂါသားသမီးတွေအနေနဲ့ဝင်နှန်းနေအခြေခံလူလမ်းသားတွေလို့ဆိုအင်္ဂါသားသမီးတွေနဲ့လုပ်ငန်းခွင်ထဲမှာမိမိအနေနဲ့ပြဿနာပေါ်ပေါက်တတ်တယ်။အဲ့ဒီပြဿနာကအစိုးရရှေ့မှာပြောသလိုကိုခင်မင်ရတဲ့သူချောင်းဖြစ်တဲ့ပြဿနာမျိုးတွေကိုနဲ့အဓိကတိုက်ရိုက်သက်ဆိုင်တာမျိုးမဟုတ်ဘူး။ဒါပေမဲ့အဲ့ပြဿနာထဲမှာရော့ပါသွားတတ်တယ်။ဖြေရှင်းလို့ရမရဆိုတဲ့အနေထားမျိုးကမိမိအနေနဲ့လက်ရှိတော့အဲ့ဒီပြဿနာကခဏငြိမ်းချမ်းသွားမယ်။ဒါပေမဲ့သိမ့်မကြဘူး။အဲ့ဒီပြဿနာကိုပြန်ပြီးအဆောက်ဖော်ခြင်းမျိုးတွေခံရတတ်တယ်။အဲ့တော့ဒီရဘတာကာလာထဲမှာအင်္ဂါသားသမီးတွေနဲ့ပြဿနာမဖြစ်တာတော့အကောင်းဆုံးပဲ။ဖြစ်ခဲ့မယ်ဆိုရင်အဲ့ဒီပြဿနာကခဏတစ်ဖြုတ်လေးပဲဖြေရှင်းလို့ရတဲ့အောင်အောင်ရှိပြီးတော့ပြီးသွားရင်ဆိုရင်အဲ့ဒီပြဿနာကပြန်အစပေါ်တာမျိုးတွေဖြစ်တတ်လို့ပါ။ပြီးတော့အင်္ဂါသားသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီရဘတာကာလာထဲမှာလုပ်ငန်းခွင်နဲ့ဆက်ဆက်ပြီးတော့မိမိအနေနဲ့အသည့်အဆန်းထိုးဖောက်တဲ့ idea မျိုးတွေကိုစိတ်ကူးထားတဲ့အရာတွေရှိတယ်ဆိုရင်အဲ့ဒီအရာတွေအများဆုံးအကောင့်ထဲပေါ်တင်တယ်။အဲ့ဒီလိုအကောင့်ထဲပေါ်လိုက်မယ်ဆိုရင်ကိုယ့်အနေနဲ့ဒီရဘတာကာလာထဲမှာရလက်ကောင်းတွေရဖို့ရှိတယ်။ပြီးတော့အင်္ဂါသားသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေနဲ့ဒီရဘတာကာလာထဲမှာဝင်ငွေကောင်းဖို့လည်းရှိပါတယ်။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုမစတင်တင်နေတဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်နဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေနဲ့ဒီဘက်ကကာလထဲမှာငွေကြေးကန်က65ရာခိုင်နှုန်းလောက်ပဲငွေကြေးကန်ကောင်းနေတဲ့ကာလဖြစ်တဲ့အတွက်အရင်ကောင်းမွန်နေတဲ့ကာလမျိုးတော့မဟုတ်ပါဘူး။ပြီးတော့နိုင်ငံခြားကိစ္စစီစဉ်နေတဲ့သူမျိုးတွေဆိုတော့ဒီဘက်ကာလထဲမှာအများဆုံးစတင်တင်တဲ့အများဆုံးတွားဖို့အတွက်လုပ်ကင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စအတွက်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့ရလက်ကောင်းနေရဖို့မရှိတဲ့ကာလဖြစ်လို့ပညာရေးတွေအင်တာဗျူးတွေဆိုတော့မစတင်တင်သေးပါဘူး။ကျမရဲ့အနေနဲ့အင်္ဂါသားသမီးတွေအနေနဲ့ဒီဘက်ကာလထဲမှာအဆုတ်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေအေးအေးမိတာမျိုးတွေနှာစီးတာတွေအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီဘက်ကာလထဲမှာမိမိချစ်သူနဲ့ကိုယ်နဲ့ခေတ္တခဏအဆက်အသွယ်တွေပြတ်တောက်တာမျိုးပြဿနာဖြစ်ပြီးတော့တိောင်းတိောင်းမခေါ်မပြောဖြစ်တာမျိုးတွေဖြစ်ဖို့ရှိပါတယ်။အိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးကိုအကြောင်းပြုပြီးတော့ပျော်ရွှင်ရတတ်တယ်လို့ငွေကြေးအထွက်များဖို့လည်းရှိတဲ့ကာလလည်းဖြစ်ပါတယ်။အိမ်တော်ရင်းနဲ့ပတ်သက်ရင်တော့ပြောရတော့အောင်ကြီးမားမားပြဿနာဖြစ်ဖို့မရှိပါဘူး။နော်။ထီထိုးမယ်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့ငါးနဲ့သုံးညကိုပေါအောင်ထိုးပေးပါ။ရေရာအနေနဲ့ကတော့အာလူကျော်တထုပ်ကိုလမ်းပေါ်မှာတောင်းရနေတဲ့သူတို့ကိုကျွေးမွေးဒါနပြုပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်ဟောကြားပေးမှာကဘုရုသားသမီးတွေအတွက်ဖြစ်ပါတယ်ဘုရုသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကအမ်ပါရာလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်အမ်ပါရာလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ဘုရုသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာမိမိအနေနဲ့ကိုလုတ်ကန်နေရတဲ့အရာတွေကိုရည်ရွယ်ထားတဲ့အရာတွေကိုပေါ်ဆောင်ဖို့လမ်းကြောင်းတွေပွင့်လာတာမျိုးတွေဖြစ်ဖို့ရှိတယ်။လက်ရှိလုတ်ကန်နေတဲ့သူမျိုးတွေဆိုရင်လက်ရှိအလုပ်အပြင်နောက်ထပ်ဘယ်အလုပ်ကိုလုတ်ကန်လို့ကောင်းလဲဆိုတဲ့အရာမျိုးတွေကိုမှလမ်းကြောင်းတွေပေါ်လာဖို့ရှိတယ်။တစ်ခုပဲရှိတယ်ဘုရုသားသမီးတွေနဲ့ဒီဘက်တာကလာထဲမှာပေါ်လာတဲ့လမ်းကြောင်းကိုမိမိအနေနဲ့မိမိရာဆုတ်ကန်နိုင်ဖို့အရေးကြီးတယ်။မိမိရာဆုတ်ကန်နိုင်ဖို့အရေးကြီးတယ်ဆိုတာကဘာကြောင့်လဲဆိုရင်အပြက်ကိစ္စလေးတွေပေါ်ဖို့ရှိတယ်။အဲ့ဒီအပြက်ကိစ္စကမိမိအနေနဲ့မဟုတ်ဘဲနဲ့ကိုယ့်ရဲ့မိသားစုအရေးတွေပြီးတော့
ကိုယ့်ရဲ့ဆွေမျိုးသားချင်းအရေးတွေညီကိုမောင်နှမအရေးတွေအဲ့ဒီအရေးတွေအတွက်အချိန်ပေးရတာမျိုးတွေကြောင့်ကိုလုတ်ကန်ရမယ့်အရာတွေကိုစီကိုပေါ်လာတဲ့အခွင့်အရေးလွဲချော်တာမျိုးတွေဖြစ်တတ်တယ်။အဲ့တော့ဘုရုသားသမီးရဲ့အနေနဲ့ကိုစီကိုအခွင့်အလန်းတွေအခွင့်အရေးကောင်းတွေပေါ်လာတဲ့ဆိုရင်ဦးစားပေးနံပါတ်1အနေနဲ့အဲ့ဒီအရာတွေကိုမိမိရဆုတ်ကန်လုတ်ကန်ဖို့အရေးကြီးပါတယ်။ပြီးတော့ဘုရုသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းဥစားဘုရုသားသမီးရဲ့အနေနဲ့လုပ်ငန်းခွင်တွေမှာယာတူးတိုးတာမျိုးဌာနကောင်းပြောင်းရွှေ့ရတာမျိုးတွေဖြစ်ဖို့ရှိတယ်လို့ငွေဝင်မဲ့လမ်းကြောင်းတစ်ခုပေါ်လာဖို့ရှိပါတယ်။အကောင့်ကိစ္စတွေလည်းရှိတယ်လို့မျိုးဝန်ထမ်းတွေအနေနဲ့အညာကိစ္စအနေနဲ့ကတော့အထက်လူကြီးတွေရဲ့ဖိအားပေးခြင်းတွေသူတို့ရဲ့အတ္တကြီးကြီးနဲ့ပုံဖော်ခြင်းတဲ့အရာတွေကိုကိုကလိုက်ပါလှုပ်ဆောင်ပေးရခြင်းမျိုးတွေလည်းကြုံရဖို့ခံရဖို့ရှိပါတယ်။ပြီးတော့ဘုရားဥသာသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလတွေမှာမိမိရဲ့လုပ်ငန်းရလဒ်ကောင်းတွေရဖို့ရှိပါတယ်။ငွေကြေးကန်နဲ့ပတ်သက်ရင်တော့ဘုရားဥသာသမီးတွေနဲ့ဒီတစ်ပတ်တာကာလတွေမှာငွေကြေးကန်က90ရာခိုင်နှုန်း85ရာခိုင်နှုန်းလောက်ထိကန်ကောင်းနေတဲ့ကာလဖြစ်ပါတယ်။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျန်စီအစ်စ်ကိုပေါ်ဆောင်ခြင်းတဲ့သူတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကျန်စီအစ်စ်တွေကိုအများဆုံးပေါ်ဆောင်တင်လောက်ကင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စနဲ့ပတ်သက်ရင်ရလဒ်ကောင်းတွေရဖို့ရှိလို့ဒီတစ်ပတ်တာကာလထဲမှာအလုပ်လျှောက်မဲ့သူမျိုးတွေပညာအစ်စ်ရှာမိမဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာစတင်တင်တဲ့ကာလဖြစ်ပါတယ်။နိုင်ငံခြားခီးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာမူဝါဒပိုင်းဆိုင်ရာပြဿနာတွေနဲ့ကိုယ့်ရဲ့လူကိုယ့်မှာရှိတဲ့လိုအပ်ချက်အချက်လက်တွေကညှိစွမ်းတာမျိုးတွေကြောင့်ကြံ့ကြဖို့ရှိနေတဲ့ကာလလည်းဖြစ်ပါတယ်။ကျမိုင်းနဲ့ပတ်သက်ရင်တော့ဗုဒ္ဓဟူသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာခါနာတာမျိုးခြေတော့ထိခိုက်မိတာမျိုးတွေဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူဗုဒ္ဓဟူသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာခြေသူနဲ့အတူတူခီးသွားဖို့ရှိတယ်လို့အဲ့ဒီခီးမှလည်းဇကားအနေငယ်များတက်တဲ့ကာလဖြစ်ပါတယ်။ဒါပေမဲ့ပြဿနာကြီးမှမှတော့ဖြစ်ဖို့မရှိပါဘူး။အိမ်အောင်တဲ့ဗုဒ္ဓဟူသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးရာကိုယ်တွေရည်ရွယ်ထားတဲ့အရာရည်မှန်းထားတဲ့အရာတွေကိုပုံဖော်ဖို့အခွင့်အလမ်းကောင်းတွေဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်။အိမ်အောင်ရေးအဆင်ပြေနေဖို့ရှိပါတယ်။ထိထိုးမယ်ဆိုတော့ဗုဒ္ဓဟူသားသမီးတွေနဲ့၄နဲ့1ကိုပေါအောင်ထိုးပေးပါရရရအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လူအိမ်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိနေမှာဖြစ်ပါလေဗျာအခုဟောကြားပေးသွားတာကဗုဒ္ဓဟူသားသမီးတွေအတွက်ဖြစ်ပါတယ်ကျသာပေးသားသမီးတွေအတွက်ဖြစ်ပါတယ်ကျသာပေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကပုတ်လို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်ကြာသာပြေးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်အနေနဲ့စိတ်ချမ်းသာပြီးတော့ဖြတ်သန်းရဖို့ရှိတဲ့ကာလဒီတစ်ပတ်တာကာလထဲမှာကြာသာပြေးသားသမီးတွေနဲ့အဓိကကရလက်ကောင်းနေရတယ်ဆိုတာမျိုးထက်စိတ်ချမ်းသာရတယ်လို့ပြောတာကိုကလုပ်ငန်းတစ်ခုလုပ်တယ်အဲ့ဒီအလုပ်ကကိုယ့်အတွက်အချိုးရလက်ကောင်းနေရခြင်းတွေမရခြင်းတွေကိုမပြောဘူးအဓိကကစိတ်ချမ်းသာရမယ်ဒီတစ်ပတ်တာကာလထဲမှာအဲ့ဒီကိုလုပ်နေတဲ့အရာတွေကိုတွေ့ကြုံရမယ့်အရာတွေကစိတ်ချမ်းသာတွေနဲ့ခြင်းနေနဲ့ကြုံရဖို့ရှိတဲ့ကာလဖြစ်ပါတယ်။ပြီးတော့ကြာသာပြေးသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းဆိုကြာသာပြေးသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာစွမ်းအားပြောသလိုပျော်ပျော်ရွှင်ရွှင်နဲ့လုပ်ကိုင်ဆောင်ရွက်ရဖို့ရှိတယ်။မိမိအနေနဲ့စိတ်ချမ်းသာပြီးတော့ဖြတ်သန်းရဖို့ရှိတဲ့ကာလတစ်ခုရှိတာကြာသာပြေးသားသမီးဝန်ထမ်းတွေအနေနဲ့လုပ်ငန်းခွင်ထဲမှာအလုပ်အကိုင်နှစ်မျိုးနှစ်ခွာလုပ်ရတတ်တယ်။မိမိအနေနဲ့ဒီလုပ်လဲလုပ်ရသလိုနောက်ထပ်အလုပ်တစ်ခုကိုလည်းတွဲဖက်ပြီးလုပ်ကိုင်ရဖို့ရှိတယ်။အဲ့ဒီတော့တွက်ဖက်လုတ်ကြရပါမယ်လေကို့အတွက်အရန်ကိုပင်ပန်းတာမျိုးအပန်းကြီးတာမျိုးဖိအားဖြစ်စေတာမျိုးတွေတော့ဖြစ်ဖို့မရှိပါဘူးအေးစစ်နဲ့ဖြတ်တန်းဖို့ရှိပါတယ်ပြီးတော့ကြာသာပြေးသားသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာကိုလုပ်ငန်းနေတဲ့အရာတွေကမှလမ်းပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့ညှိစွမ်းတာမျိုးတွေအဲ့ဒီကိစ္စအတွက်နည်းနည်းလေးဖြေရှင်းရတာမျိုးတွေဖြစ်ဖို့ရှိပါတယ်ပြီးတော့ကြာသာပြေးသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျန်စီအစ်စ်ကိုပေါ်ဆောင်ခြင်းတဲ့သူတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကျန်စီအစ်စ်ကိုပေါ်ဆောင်တာမျိုးတွေမလုပ်သင့်သေးပါဘူးမိမိအနေနဲ့လက်ရှိအနေထားလေးအတိုင်းပဲဖြတ်တန်းသွားဖို့သင့်တဲ့ကာလဖြစ်ပါတယ်စွန်သားမဲ့ကိစ္စမျိုးလုတ်ကန်နေတာမျိုးတွေဆိုရင်လည်းဒီတစ်ပတ်တာကာလထဲမှာလုတ်ကန်သင့်နေတဲ့ကာလဖြစ်ပါတယ်ငွေကြေးကန်တဲ့ပတ်သက်ရင်တော့ကြာသာပြေးသားသမီးတွေနဲ့ဒီတစ်ပတ်တာကာလငွေကြေးကန်က60ရာခိုင်နှုန်းလောက်ထိပဲငွေကြေးကန်ကောင်းနေတဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမယ်ဆိုရင်တော့ဒီတစ်ပတ်တာကာလဟာအကောင်းဆုံးလို့ပြောလို့ရတဲ့ကာလမိမိအနေနဲ့စတင်မယ်ဆိုရင်အများဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်နိုင်ငံရောက်တော့ကြံရနေတဲ့သူတွေဆိုတော့မစတင်တင်သေးပါဘူးဒီတစ်ပတ်တာကာလထဲမှာအနေငယ်တိခံပြီးတော့စောင့်ဆိုင်ဖို့လိုအပ်ပါတယ်ကျမိုင်နဲ့ပတ်သက်ရင်တော့ကြာသာပြေးသားသမီးတွေအနေနဲ့ခေါင်းမူခေါင်းကြိုက်တာမျိုးတွေခါနာတာမျိုးတွေအဲ့ဒီဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူကြာသာပြေးသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလအဆက်အသွယ်ပြတ်တောက်နေတဲ့ကြာသာပြေးသားသမီးတွေဆိုရင်အဆက်အသွယ်ပြန်ရတတ်တယ်။ပုံမှန်အတိုင်းပဲရှိနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာစိတ်ဆိုးစရာ၊စကားများစရာကိစ္စလေးတွေပေါ်ပေါက်တတ်တယ်။တယောက်နဲ့တယောက်အနှဲငယ်၊စကားကြောက်ကစားလေးတွေဖြစ်ဖို့ရှိပါတယ်။ဒါမှမဟုတ်ရပ်ပိုင်းမှာပဲပြင်ပြန်အဆင်ပြေဖို့ရှိပါတယ်။အိမ်အောင်တဲ့ကြာသာပြေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကုန်ကြေးကျအရန်များနေဖို့ရှိတယ်။အဲ့ဒီငွေကုန်ကြေးကျကိုအကြောင်းပြုပြီးတယောက်နဲ့တယောက်ပြဿနာလေးတွေအနှဲငယ်ပေါ်ပေါက်ဖို့တော့ရှိပါတယ်။ထိထိုးမယ်ဆိုတော့ကြာသာပြေးသားသမီးတွေနဲ့ငားနဲ့နှစ်ကိုပေါအောင်ထိုးပေးပါ
ရေရအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတူဦးကိုမုတ်ဘဲတေစာကျွေးမွေးဒါနလှူဒါန်းပြုပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကန်တရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသာပေးသားသမီးတွေအတွက်ဖြစ်ပါတယ်အခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလနဲ့မှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကဟာမစ်လို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ဟာမစ်လို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလဟာမိမိအနေနဲ့ကိုယ့်ရဲ့ရှေ့သွားမဲ့လမ်းကြောင်းတွေဘဝခီးလမ်းအတွက်တွေကိုတည်တည်ချာချာစဉ်းစားဆင်ခြင်မိတာမျိုးအရင်ကကိုကအေးစစ်စစ်လေးတောင်းတတာဖြတ်တန်းနေလိမ့်မယ်ဒီဘက်တာကာလာထဲမှာမိမိအနေနဲ့ရှေ့ဆက်မဲ့လမ်းကြောင်းတွေအတွက်ကိုစဉ်းစားမိနေတဲ့အမျိုးတည်တည်ချာချာခေါင်းထဲမှာအာယုံရောက်နေတာမျိုးပြီးတော့အလုတ်ကင်လုတ်ကင်နေတဲ့လက်ရှိလုပ်ငန်းတစ်ခုခုကိုလုတ်ကင်နေတဲ့ကိုယ်ပိုင်လုပ်ငန်းမျိုးပဲဖြစ်ဖြစ်နော်အလုတ်ကင်လုတ်ကင်နေတဲ့တောက်ကြသားသမီးရဲ့အနေနဲ့ဒီဘက်တာကာလာထဲမှာရလက်ကောင်းနေရခြင်းတဲ့ဆိုင်ရင်ရလက်အဟောင်းတွေကပြန်ပြီးတော့အကောင်းတွေဖြစ်တတ်တယ်အဲ့တော့နားရှုပ်သွားလားမသိဘူးအဓိကကရလက်အစ်တစ်ပိုင်းနဲ့ပတ်သက်ပြီးတော့မျောလင့်တာမျိုးဆိုရင်တော့ကောင်းမွန်ဖို့မရှိဘူးအဟောင်းတွေကပြန်ပြီးတော့အကောင်းဖြစ်တတ်တယ်ဆိုတာကကိုကအရင်ကလှုပ်ထားဘူးတယ်အခုလက်ရှိတော့မလှုပ်ဖြစ်ဘူးအဲ့လိုအလုံမျိုးကိုလှုပ်တာဆိုရင်အရင်ကလှုပ်ထားဘူးတဲ့အဟောင်းကိစ္စကိုလှုပ်တာမျိုးဆိုရင်အကောင်းရလက်ရဖို့ရှိတယ်အဲ့လိုမဟုတ်ဘူးအခုမှအစ်စ်စလှုပ်တဲ့အလုံမျိုးအဲ့ဒီအလုံကိုအခုမှစပြီးလှုပ်နေတယ်ရလက်ပိုင်းနဲ့ဆိုင်ရာနဲ့ပတ်သက်ရင်တော့အကောင်းမရနိုင်ဘူးအဲ့တော့ဖြစ်နိုင်မယ်ဆိုရင်အခုမှစတင်မဲ့သူမျိုးတွေဆိုရင်တော့အရင်ကလောက်ခါမှုတဲ့အဟောင်းကိစ္စကိုပဲပြန်ပြီးတော့အသက်သွင်းပုံဖော်တာကိုယ့်အတွက်အကောင်းဆုံးဖြစ်ပါတယ်။ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်လက်စားတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလနဲ့မှာလုပ်ငန်းခွင်ထဲမှာအပြစ်ရှာခြင်းမျိုးတွေခံရတဲ့လုပ်ငန်းခွင်ထဲမှာပြဿနာတွေပေါ်ပေါက်တတ်တယ်။မိမိကဘယ်လောက်ကြီးပဲကောင်းအောင်လုပ်ကန်နေပါစေကိုယ့်ကိုအပြစ်ရှာတာမျိုးပြဿနာရှာခြင်းမျိုးတွေခံရတတ်တာမျိုးတွေဖြစ်တဲ့အတွက်ကိုယ်မကျွမ်းကျင်တဲ့နယ်ပဲကိုမလုတ်ကင်နိုင်တဲ့အရာမျိုးတွေဆိုရင်တာဝန်ယူတာမျိုးလက်ခံတာမျိုးမကြွညင်တဲ့နယ်ပယ်တွေကိုတွားပြီးတော့ဝိုင်းကူတာမျိုးတွေလုံးဝမလုပ်သင့်တဲ့ကာလဖြစ်ပါတယ်။ပြီးတော့တောက်ကြသားသမီးကိုပိုင်လုပ်ငန်းလုတ်ကင်နေတဲ့သူမျိုးတွေအနေနဲ့ကဒီဘက်တာကာလနဲ့မှာစေးဝါးနဲ့ဆက်ဆက်ပြီးလုတ်ကင်နေတဲ့သူမျိုးတွေဆိုရင်ရလက်ကောင်းရှားဖို့ရှိပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေနဲ့ဒီဘက်တာကာလဟာငွေအဝင်နဲ့ဆိုင်ရင်အထွက်များနေဖို့ရှိတဲ့ကာလဖြစ်ပါတယ်။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ရှေးပိုင်းမှာပြောခဲ့သလိုကိုလုတ်ခဲ့ဘူးတဲ့အဟောင်းကိစ္စမျိုးတွေဆိုရင်တော့ပြန်ပြီးတော့လုတ်ကင်တင်ပါတယ်အစ်စ်ကိစ္စမျိုးရင်းနှီးမြှုပ်နှံမယ်အကြံစီတွေကိုဖော်ဆောင်မယ်ဆိုရင်တော့မလုတ်ကင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ပြီးတော့တောက်ကြသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလတွေမှာလူကြီးတယောက်ရဲ့ကူညီမှုကိုရရှိဖို့ရှိတဲ့ကာလဖြစ်တဲ့အတွက်စတင်တင်ပါတယ်နိုင်ငံခြားတော်ဖို့ကြံရနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလတွေမှာနိုင်ငံခြားခီးလန်းကိစ္စတွေကကြံ့ကြာနှောင့်နှေးဖို့ရှိလို့အဆင်မပြေနိုင်တဲ့ကာလဖြစ်တဲ့အတွက်ဒီတစ်ပတ်တာကာလတွေမှာမစတင်တင်သေးပါဘူးကျမရင်းနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမျက်စိအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်မျက်မှန်တက်နေတဲ့သူမျိုးတွေဆိုရင်မျက်မှန်တွေပျောက်ရှက်တတ်တယ်မျက်မှန်ပါဝါတွေတိုးပြီးတော့လောရတတ်တဲ့ကာလလည်းဖြစ်ပါတယ်ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာသုံးပွင့်ဆိုင်ဇာတ်လမ်းမျိုးတွေဖြစ်တတ်တယ်ပြီးတော့မိမိအနေနဲ့သုံးပွင့်ဆိုင်ဇာတ်လမ်းမဟုတ်ခဲ့ရင်တော့မှအခြေရင်းနဲ့ပတ်သက်ပြီးတော့တည်တည်ချာချာကိုစင်စားဆုံးဖြတ်ဖို့လိုတဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တာကာလထဲမှာအစောကသုံးပွင့်ဆိုင်ဇာတ်လမ်းမျိုးဆိုတာကပြဿနာလေးဖြစ်တတ်တယ်အဲ့ဒီပြဿနာချားထဲမှာဘယ်ဘက်ကိုချီကပ်မယ်ဘယ်ဘက်ကိုပါမယ်ဆိုတာမျိုးဆုံးဖြတ်ရတတ်တယ်သုံးပွင့်ဆိုင်မဟုတ်ခဲ့ဘူးဆိုရင်တော့မှကိုတူနဲ့ရှေ့ဆက်သွားမလားဒီနေရာမှာပဲရက်တက်မလားအဲ့ဒီလိုဆုံးဖြတ်ချက်မျိုးတွေချားတတ်တဲ့ကာလဖြစ်ပါတယ်အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရင်းနဲ့ပတ်သက်ရင်အနှဲငယ်အေးဆက်နေဖို့ရှိတဲ့ကာလဖြစ်ပါတယ်တရားနဲ့တရားအခေါ်ပြောတွေနေပြီးတော့နည်းနည်းအေးဆက်နေဖို့ရှိပါတယ်ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးတွေအနေနဲ့၄နဲ့6ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ကိုယ့်အိမ်အနီးအနားမှာရှိတဲ့ဖျားတဆူဆူရဲ့ကိုယ့်ရဲ့မွေးနှံတောက်ကြတောက်ကိုတွားပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆုပြုပေးပါအဲ့ဒီတောက်ကြတောက်မှာတန်ရှင်းရည်တွေပြုလုပ်ပေးပါအဲ့ဒီလိုပြုလုပ်လိုက်မယ်ဆိုရင်ကိုယ့်စီကိုကောင်းသောလူအင်ဆန္ဒတွေအလုံးအမြန်ပြည့်ဝစေမှာဖြစ်ပါတယ်ဗျာစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာတွေမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကသဆန်းလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်သဆန်းလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ပျော်ရွှင်စိတ်ချမ်းသာစွာနဲ့ဖြတ်သန်းရဖို့ရှိတဲ့ကာလထူးခြားတာတစ်ခုအနေနဲ့စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာနေဝင်းကအရှိကထွက်သလိုအရှိကနေဝင်းထွက်သည့်ပမာဆိုသလိုမျိုးပဲစနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာဒီသဆန်းဆိုတဲ့နမိတ်ကပြကဘာကိုပြောလဲဆိုရင်ကိုယ့်အနေနဲ့အကြံစီအစ်စ်တွေစိတ်ကူးအစ်စ်တွေအဲ့ဒီဟာတွေကအောင်မြင်ခြင်းတွေကိုခေါ်ဆောင်တော့ဖို့ရှိသလိုပေါ်ဆောင်ပေးဖို့ရှိတဲ့ကာလဖြစ်ပါတယ်ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လူစားစနေသားသမီးတွေနဲ့လုပ်ငန်းခွင်ထဲမှာပျော်ရွှင်ရဖို့ရှိတယ်ပြီးတော့မိတ်ဆွေအစ်စ်တွေရရှိဖို့ရှိတယ်ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာလည်းကိုဖြစ်ချင်တဲ့အရာတွေကိုအလိုရှိတဲ့ကိစ္စတွေဖြစ်မြောက်ဖို့ရှိတယ်အဲ့ဒီလိုဖြစ်မြောက်ဖို့အတွက်အစိုးရပြောတဲ့နေဝင်းထွက်လာတဲ့လိုမျိုးပဲကန်တရားရဲ့ထောက်ပံ့မှုတွေရရှိတတ်တဲ့ကာလအရာအလုံးအစဉ်ချောနေဖို့ရှိပါတယ်ပြီးတော့စနေသားသမီး
ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပျော်စရာတွေနဲ့ဆက်ဆက်တဲ့ဥမာပျော်စရာကစားကွင်းတွေတည်ထောင်တာမျိုးတွေအဲ့ဒီလိုမျိုးမဟုတ်ဘဲနဲ့ဥမာပျော်ပျော်ရွှင်ရွှင်နဲ့လာပြီးတော့စားတောက်တဲ့စားတောက်ဆိုင်လိုလုပ်ငန်းမျိုးတွေအဲ့ဒီလိုအရာမျိုးအဓိကပျော်ရွှင်ရတဲ့အရာမျိုးကလေးကစားကွင်းလိုအရာမျိုးတွေအဲ့ဒီလိုလုပ်ငန်းမျိုးလုပ်ကန်နေတဲ့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်အရန်ကိုအကျိုးရလက်ကောင်းတွေရဖို့ရှိပါတယ်။တခြားလုပ်ငန်းလုပ်ကန်နေတဲ့သူတွေအတွက်လည်းရလက်ပိုင်းညံ့တာမျိုးတော့မဟုတ်ပါဘူး။ဆောနောင်ကပြောတယ်ပျော်ရွှင်တရားနဲ့ဆက်ဆက်တဲ့လုပ်ငန်းတွေကပိုကောင်းတယ်လို့ပြောတာ။သူတို့တွေက60ကောင်းတယ်ဆိုရင်ကိုရီးယား80လောက်တော့ကောင်းတဲ့ကာလဖြစ်ပါတယ်။ပြီးတော့စနေသားသမီးငွေကြေးကန်နဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာငွေကြေးကန်85ရာခိုင်နှုန်းတော့ထိကန်ကောင်းနေတဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စတွေအင်တာဗျူးကိစ္စတွေကိုအမြန်ဆုံးဖော်ဆောင်တင်ပါတယ်လောက်ကန်တင်တဲ့ကာလလည်းဖြစ်ပါတယ်။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုမှာ3ပုံပေါ်ရင်2ပုံလောက်ပဲလောက်ကန်တင်တယ်တပုံကိုကိုယ်အနေနဲ့ဘက်ကအနေနဲ့ခြံထားတင်တဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားတော့ဝကြံရနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမထင်မှတ်ထားပဲနဲ့လိုအပ်ချက်လေးတစ်ခုကြောင့်ねကြံ့ကြဖို့ရှိပါတယ်ကိုကအားလုံးပြည့်စုံနေပြီစာရွက်စာတမ်းပိုင်းနေမှာတခြားအလုပ်ကန်ခေါ်မဲ့အေဂျင့်တွေနဲ့ချိတ်ဆက်ထားတာတွေအရာအားလုံးပြည့်စုံနေပြီလို့ထင်ထားပေမဲ့ဒီတစ်ပတ်တာကာလထဲမှာကိုမှာစာရွက်စာတမ်းပိုင်းမဲ့ဖြစ်စေလိုအပ်ချက်လေးတစ်ခုကြောင့်ねကြံ့ကြသွားဖို့ရှိပါတယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်တော့မိမိအနေနဲ့နှစ်ထပ်ရှိမှမှတ်မိဆိုတော့စာရွက်စာတမ်းပိုင်းတွေကိုတေချာထပ်ပြီးတော့စစ်ဆေးဖို့ကိုမှာဘာလိုအပ်ချက်တွေရှိလဲဆိုတော့တေချာစစ်ဆေးဖို့လိုတဲ့ကာလဖြစ်ပါတယ်အဲ့ဒီလိုလုပ်ပြီးတော့မှနိုင်ငံခြားခီးလန့်တွေတောင်းတင်ပါတယ်ကျမရဲ့နေပတ်တဲ့နော်စနေသားသမီးတွေနဲ့ဒီဘက်တာကာလာမှာအယိုးနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေကြီးဆိုင်ပြီးကိုလိုအပ်ပါတယ်။ငယ်ရွယ်သူစနေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်တာကာလာမှာတန်ရောစဉ်ကြောင့်စိတ်ပင်ပန်းရတာမျိုးတွေဖြစ်ပေါ်ရှိပါတယ်။အိမ်တော်တဲ့စနေသားသမီးတွေဆိုရင်လည်းဒီဘက်တာကာလာမှာတန်ရောစဉ်ရဲ့ပူလောင်မှုကိုခံစားဖို့ရှိတဲ့ကာလဖြစ်ပါတယ်။ဖြီထုံးမယ်ဆိုတော့စနေသားသမီးတွေနဲ့ကိုနဲ့ငါးကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့တီလာရှင်တွေကိုဘာသာရေးစာအုပ်လေးတွေလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ခွေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရတာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်ဗျာနော်မိုးနိုမင်္ဂလာပါဗျာနော်ဘဘကြီးကောင်းလားမသိနော်မင်္ဂလာပါဗျာလာမင်းလေးနာမည်ခေါ်ပေးပါရယ်ကံကောင်းခြင်းလို့ပါတယ်ဟုတ်ကဲ့ပါလာမင်းလေးနော်မင်္ဂလာပါစောချစ်ချစ်မင်္ဂလာပါဗျာအခုဒီတပတ်မနက်ဖြန်73ရက်နေ့ကနေလာမယ့်19ရက်နေ့ထိတပတ်တာမှာပြည့်ကျွမ်းမဲ့ကံကြမ္မာတွေကို9ရက်သားသမီးတွေကိုဟောကြားပေးတဲ့အစီအစဉ်ကဒီနေရာမှာပဲပြီးပြီနေသားသမီးတွေအကုန်လုံးတွေဟောကြားလို့ပြီးသွားပါပြီအဲ့တော့ဒီတပတ်တာကာလဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြည့်ဝမှန်ကန်ပြီးတော့ဆိုးတဲ့ညနေဟောကြားချက်တွေအားလုံးလွှဲချော်ပါသေးလို့တောင်းစုပြုရင်းနဲ့ဒီနေ့ဒီရက်အတွက်ဒီနေရာကနေအားလုံးတို့ကျွန်တော်ရဲ့မိတ်ဆွေတွေကိုနှုတ်ဆက်လိုက်ပါတယ်အားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းတို့ဖြင့်ပြည့်စုံကမိမိတို့ရဲ့လူရင်းစံနာများအထူးပြည့်ဝရေးလက်လာပါများရှင်ကြပါသည်လို့တောင်းစုပြုပေးလိုက်ပါတယ်ဗျာ ကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ဆိုရင်ဒီဟောင်းမြတ်ကိုပူဇော်ပြီးပြန်ဆက်